မြုံနေတဲ့အနာငှက်တွေတော့အိမ်ပြန်ကုန်ကြပြီငါမသာအိမ်မပြန်နိုင်သေးနေဟာချွေကန်နီးတတီးတလုံးလိုဖြည်းဖြည်းစုံစွာဝင်းမဲနေလေရဲ့ရှိမပြတတ်အောင်ပဲဖြည့်ရတယ်ညနေရဲ့မိုးလိုက်တာကိုယ့်ရဲ့တနေ့တာပင်မမှုတွေကိုဘသူ့ကိုပြောပြရပါတကယ်ဆိုပျော်ပြဖို့ရောလိုအပ်လို့လားစီးစာရဲ့ကြောပေါ်ကိုကိုယ့်ရဲ့အမိုးတွေမတင်မိဖို့မနေတတိထားနေရတယ်လာတဲ့